ธรรมะหมดรู้สิไส้กูเมจิเมเมเมโกเนี่ยมาไส้กูพอเปียนพอเปียนธรรมะหมดรู้สิบาไส้แลลูกเมจิเมเมไส้เดโกเป้ทาเมธรรมะหมดบาไส้แลลูกเมเมเมปี้รู้สิไอ้ไส้ตีดาอภิเถ่ถั่วตัวไป เนาะเปบี้ดาဆိုဖြည့်ထွက်ပြီးဒါမေးပြီဆိုလဲကွာအဖြည့်တစ်ခုရှာရမယ်အဲ့ဒီစိတ်ဒီစေတသိက်ဘလောင်းနဲ့ရှင်တယ်လို့မေးတယ်အခါတိုင်းမှာစိတ်ကိုမူတည်ပြီးတော့စေတသိက်ရှင်တာဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုသင်္ဃာနီလို့ကျမတို့ကတည်ရမယ်ဒါသင်္ဃာနီဟုတ်ပြီနော်ဒါသင်္ဃာနီမေကွန်ပုံစံအဲ့တော့မေကွန်ပုံစံမှာခက်တဲ့အပိုင်းလေးတွေပါတော်လဲခုကျမကမပြောသေးဘူးအခုဒါလေးကိုအရင်
接着呢，懂吗？刚刚也就是的阿塔那那，有嘛等的呀？骗你毒奶，骗到水果地价是破表了。为谁给啥？单不由谁，地价是破表吧？说为谁给啥？单不由谁，什么地价的哟？为谁给啥？单不由谁也得把娃娃进。乌比卡达哈哥，为谁给啥？单不由摩诃摩诃，对吧？好拉心，滴滴喳喳跑来，也是那东嘛，刚刚一走嘛，有嘛等的呀，撇多奶，撇多水嘛，乌比卡达哈哥，为谁给啥？单不由摩诃摩诃，撇巴的伊路多，阿里谁个跑别话路，没他的就讲光顾跑来呗。然后三位美国人呢，阿里路谁个里有跑来奶奶就讲，他妈俺们比多呗，俺们也多。美国的包着包的，谁买别的？二老家多呗。那刚谁拿？谁的对明面？先把的泥路太美味。那刚谁拿？谁的对明面？先的来路表演什么路啊？顶个哈尼谁呀？几呀？罗没？好比啦，顶哈尼谁呀嘛？为谁给啥？单表谁嘛？先拿谁的对平了吧嘞？生阿爸，阿拉阿老家呀嘛？好比喏，阿里生阿爸，我就嘛罗表在呀没？阿里生阿爸的，大把谁的？大大人呐，谁的对个？困难吧耶，那我得看，为得把没，好啦，把这进来了，就嘛说滴滴喳喳表演，地毛卡进没，那比如 ，B D 进没，三大地毛卡 B D 三大进到，不跟谁的对个，不跟谁的对个，谁吧后边不跟谁的对个，是他妈超棒的，不跟谁对个，是他妈。不跟谁在干，谁他妈超巴西罗塞巴姆包都嘛贱没？好的啦，包来罗些地嘛个，一年他们谁在干塞巴皮拉没？阿古都谁在皮带追着，魔术谁在雷巴巴没？为谁给啥？但比如谁皮带追着？为谁给啥？但比如谁在干这巴巴没？阿龙猫生阿巴，他说：乐高谁拿？谁的对米面？新妈的泥水给我这边来的。生阿爸路这边来，提嘛阿妈吃也多没，他说因生嘛阿爹也多人没空去，后边喏，帮上来着苦，别个嘞不个，今嘛路三毛四来着，把嘞没得没空没，学着公司里着啦没得，把嘞得伢子后边，啊啦，别的嘛得伢子个家那你看，皮多水果破别吧路表来的，阿里嘛他妈没水路啊，马哈古都在路多皮了没有，今嘛表给嘞。这边上我念着谁的呀？妹妹，路表给了吗？表给了，表给了。啊，别的嘛，这丫头，江南你该路打的呀？多大为年谁包？好不啦？多大为年谁妈妈？多大为年谁的？那巴西的？多大为年追？多大为年追嘛？别的嘛，这丫头说的，高某呢？啊，等你有家呀的，开嘛所以，阿嘿顾得啦，为呗？多大为年谁批巴的路批呀嘛？好比喏，这个路我的很家里开的，阿哥的老尾巴多大尾年不？可那这妈没说说，这老张三门在屋了，就嘛表来米的所以，阿大的嘞家大呗，阿大爸嘞，阿哥的老尾巴多大尾？反正阿哥的老尾巴说嘞，阿哥都就压来打嘞，哥阿哥都老来打，我这妈没说说，好难好难。后来，阿哥的老尾巴拉来说的呀，阿哥都露开了，好了，好了，阿娇西嘛，娇西啦，哦，侬阿妹子说啥办没接他了，哦，好的啦，啥没接到嘞，没来着，格鲁那不老先来说，无地无脚印啊，撇到哦，
ဟုတ်လားမဟုတ်လားမောဟကဖုံးသွားတာကိုဟုတ်လားဖုံးလားမဟုတ်လားမောဟကလည်းဖုံးလိုက်တော့အဲ့ဒီအခိုက်မှာအေးဒါကြီးရှက်စရာကောင်းမှလားလို့လေဓမ္မမိတ်ဆိုတာမရှက်မှာမရှက်တာဟုတ်ဟုတ်တယ်လားကြောက်ရကောင်းမှဟုတ်တိလိုက်လားကြောက်ပါဆရာမတို့အမြင်နဲ့ပြုံးပြုံးမြုံမြုံတင်တာဟုတ်မကြောက်လည်းမကြောက်ဘာဖြစ်ရမလဲလို့ကြည့်လိုက်ပြန်တော့လေစိတ်ကအကုန်ပြင့်နေတော့မိမိရရလည်းမရတော့ဘာလဲဝင်ပြန်အ
ตั้วเลยเดอเฉยมาจม้าเยสู่เลยสู่เดตัตถายုံดิธรรมเมสิรุเยต้อตะดวาระเนี่ยตั้วไต่ล่ะไม่ไต่หุล่ะไต่ไล่တော့ต้อตะวินญ์สึกนี้ဖြတ်สว่าไม่ဖြစ်หุล่ะဖြစ်ไล่ตาล่ะผัดตาบ่ดิเฉยมาขันษาจักก็ဖြစ်ไม่ตัวหุล่ะสู่ไล่ตาตะดิงาสรุเยมาใส่ซินยินน่ะแล้วไม่ဖြစ်ไล่บ่อะไรอะไข่กะเลมา วันดาราเลยไม่ผิดอุปิกขาตะหาก็บ่จังเลยดาลิโอပြောจินน่ะเนาะยีเสียลิอนีเนี่ยไม่หุบป่าวธรรมะเมสุรุตะคุตะคุลาลุษิยสึกกะเลียะนอกไปจมรุตากุตาเปลี่ยนพี่รอมาผิดตัวได้สึกโหผิดไล่ได้เฉยมาไม่ต้องตัดหน่ายงูญานลงอาจิโหปี้มานอกกะต้องตัดเลยเมสวาพะยารุจะละผิดไล่ตาเนี่ยตันกันเนี่ยบาสึกบาสึกตะเทศสาดะดะดะเนี่ยต้องตัดหน่ายนี่ ဟုတ်ပြီเนาะဒါလေးကိုအခုပြောလိုက်တာဒါကြောင့်ကြားလိုက်တဲ့အချိန်မှာဖြစ်သွားတဲ့စိတ်သည်အာကုတလာဝိဘေတောတာဝိညာဉ်စိတ်လို့ပြောလိုက်ပြီမြဲပြီးဒီမှာတယုတ်ချလိုက်တော့ဥပိ္ခာတဟကိုတောတာဝိညာဉ်စိတ်တပါမဟုတ်ဘူးလားဟုတ်ပြီเนาะအဲ့တော့ဥပိ္ခာတဟကိုတောတာဝိညာဉ်စိတ်စိတ်ဆိုတာသူကသူဒီစိတ်ဖြစ်စေလို့ဖြန့်စင်းလိုက်လို့ဖြစ်တာလားသူ့လိုလို့ဖြစ်ချင်လို့ဖြစ်သွားတာလား မဟုတ်ဘူးအကြောင်းနဲ့အကျိုးတိုက်ဆိုင်လို့ဖြစ်တယ်ဆိုရင်ဒီအာကုတို့ရဲ့အကျိုးတောတာဝိညာဉ်စိတ်ဘာကြောင့်ဖြစ်တယ်လဲရှားရမှာတောင်ထဲမှာပါရလေဆံမရဲ့အမဲလုံးလေအပေါ်မှာတောလို့ရေးတယ်လေဒီလိုပြောလို့မရဘူးဓမ္မမေဆွေဘာကြောင့်ဖြစ်သွားအဲ့ဒီဖြစ်တာစောက်ထဲမှာဖြစ်တာမဟုတ်ကျမတို့နားမှာလာတိုက်လိုက်တာဘယ်လိုဖြစ်လိုက်လဲလို့ပြောရင်တတ္တာယုံရဲ့တောတာဒွါရရဲ့တိုက်လိုက်တ
Hola, di ini dah terhayun eh. Tada wenyen le, tadi tada jawara le, tadi lagi pesu. Tada wenyen segeli pim lau la. Ini lu pesa gube, no? Di ni ama tade insa la, hala tade insa so tada bo, no? Tada tada wenyen eh, no? Tada jawara eh. Naku tadi lagi dekama pim lau la di tenan tinggi pada tada wenyen eh. Sakonsa, Badesa, Rubesa, Obesity, Saku, Wayne, Dainan, Dingadi, Padosa, Jabu Mabo, Sakonsa, Saku Drama, Badesa, a Jambu Biro, Saku Drara, Shirao, a Jambuma, Saku Drara, Sore, Miesiga, Go locate Ganjang Jajatavi, Tugu, a Jambu Biroma, Badesa, a Swabu Biroma, Ruba Yung La Daimao, Sakonsa, Badesa, Rubesa, Ala Sakonsa, Badesa, Rubesa, Obesity. Dinaku dalai drama bapile, saku wenyana, saku wenyan se pila. And you don't just so nago, dana dingadi, pat dolo bureau, a cool head to ebo, totinsa, padesa, tada, tadinsa, obesity, tota wenyana, dana dingadi, pato, ho, tota wenyan se pila, pata. And he patasa, a jonah jodesa and lu pilare a chima, pilare, tota wenyan se di, pawiranale lu chilato. Ubika, Widena, Hotela, Taja, Pata, Widena, Palam about. And it's a ma, Tignali or Palam about. Say Amaro, Sunavi, Tignali, Palam about. Pata, Widena, Tigna, Sidena, Sidena, so that they don't know so Mulile Bame, Erineama, they don't know so check label, Mutibi or Candia nomi. And it I don't know so checka, Dizamale, Suve, Sunira, Velu, Sigli, Winla, and it's Sidena Lia. Agudu begu tua tumbi len. Hoda be, Naruga ma sam jetao, Narujema babe, suing, Gudu begu lanjaume. Did say the Nali, no zore begu mutibiro, Agudu can,
Kudu kan piao me, cuma rumah dah bersihlah. Hobi no, pada, wira, tinya, serena, ega gara, ari ekai gelima, segelia susai ni le, ega gara. Mabie doang, sah sah bi le, zewit dengeri, meneti gara. Tadang bi gara, baka thulai de, megoma soye. Abi de mata yarogu, jana ni dunai, cedo segu, popya juesro. Ahe gudala wibe, toda winyan se pibadi, shen non se de guwa, drepe pobia basro, pada wirena asashido, taba se da, tada rena se de conabasu, same mabo, akulo sudan jale de kajane, conabave, hotela, the vote yaku. Tajong disaria, jedro jayame, jebi me diao, apply bian lobur, lulam lula. Arilu lota sejena babe, no ramisu. Arilu le maholoshi, jare mine, ari jare nobu mama, tomorrow, ari jare say de pita mo, jare say ye bay noma, lekane say pi ome, tambre sign. Lekane say ye noma, padan le balesa, sozane, tandi rana say ga pi ome, sozane say ye noma, menoro rama, son pia che chame, a la menoro ra wuzan say clay pi ome. အဲ့ဒါကိုပဲဝုတ်ထောလို့နောက်ပိုင်းခေါ်မှာအဲ့ဒါပြီးတော့မှအဲ့ဒီရေဆုံးဖြတ်ချက်ချတယ်ပေါ်မှာမူတည်ပြီးတော့ကုသိုလ်အကုသိုလ်ဆိုတဲ့စောစိတ်တွေဖြစ်အောင်မှာအဲ့ဒါတွေအပိုင်းတွေကပကိန်းကြရင်တင်ရတော့မှာဟုတ်လားဒါကြောင့်တခုနဲ့တခုကဂွင်းဆက်သွားတဲ့စိတ်ပိုင်းကြီးမှစိတ်တသိစိတ်တသိကိုနားလေဂွင်းရတယ်စိတ်ပိုင်းမကြေတဲ့သူကစိတ်တသိမှာရက်ခံရက်ခံနေသူလိုက်တော့မယ် အဲ့မှာစိတ်ပိုင်းကြီးတော့စိတ်တသိရဲ့တံပြောကဏီနားလဲမယ်တံပြောကဏီနားလဲမှာသင်္ခါနီးနားလဲမယ်စိတ်ကဲစိတ်တသိရဲ့တံပြောကဏီသင်္ခါနီးကိုနားလဲမှာနောက်တနေ့တက်မယ်ပကိန်းဆိုတာနားလဲမှာပကိန်းပိုင်းကအပြီးတမှာ၃ပထမဇင်မှာ၃ပိုင်းပါတယ်စိတ်ပိုင်းစိတ်တသိပိုင်းပကိန်းပိုင်းမှာပကိန်းပိုင်းအမြဲတမ်းခက်တယ်နော် အဲ့ဒီပကိန်းပိုင်းနားလည်မှာအင်မတန်ဗီးဓမာရဲမှာတင်းကျိုကိုးပိုင်းလို့မှာအခက်တခါအခက်ဆုံးဆိုပြီးတော့ဝီကနဲလို့အော်လိုက်တာနဲ့ထိသွားတယ်ဝီထိဆိုတာအခက်ဆုံးပဲအဲ့ဒီဝီထိကိုဒေါင်းဒေါင်းပြေးကြည်သွားအောင်လည်းပကိန်းကိုနဲ့နေအောင်သွားအာမှာဟုတ်ပြီနော်ဒါကြောင့်ဓမ္မမေးဆွေတို့ရားစီခြင်းနဲ့ဒါတွေကိုလည်းလေဟိုကျင့်စဉ်ဘက်မှာပါတဲ့အပိုင်းလည်းပါတယ်နော်ကျင့်စဉ်ဘက်မှာပါတ
ွက်ရှင်ခိုင်းနေတာဟုတ်တယ်မဟုတ်လားအဲ့တော့ဓမ္မမင်းစီတို့လည်းစူးစမ်းပြီးပါကျမတို့လည်းစူးစမ်းမှာပဲအဲ့တော့ဓမ္မမင်းစီတို့စူးစမ်းလို့စာရီလိုက်နိုင်တဲ့အားကောင်းရင်လေဒီနှစ်ဟလာဒီနှစ်အပီးဖြစ်သွားလို့ရှိရင်တင်းကျိုကိုပိုင်ကုန်သွားမှာပဲတကယ်လို့ဓမ္မမင်းစီတို့ဘက်ကအားနည်းနေခဲ့ရင်ကျမတို့ဘက်ကလည်းအချိန်တွေတော်တော်ပေးထားတာနော်အဲ့တော့ဒီလိုအချိန်ပေးထားတယ်မှာဓမ္မမင်းစီတို့ဘက်ကအားနည်းဒီနှစ်ကုန်တာတော့မှနော်မှဆိုပါစို့6ပိုင်းလောက်ပဲပြည့်ချင်ပြတ်မယ်5ပိုင်းမှာ9ပိုင်းလောက်နဲ့ရက်ချင်ရက်သွားမယ်။နောက်နှစ်တည်းဆိုရဲအပိုင်းကတော့ကျမဘက်ကဂရိပေးလို့မရတော့ဘူး။ဒီနှစ်အသေးကြဆုံးဒဇမာအထိအာမခံလို့ရတယ်။ဒဇမာပြီးသွားရင်နောက်ပိုင်းကကျမကိုယ်တိုင်လည်းအာမမခံနိုင်တော့ဘူး။နော်ဓမ္မမင်းစီတို့။ဒါကြောင့်နည်းနည်းလေးနည်းနည်းလေးတော့ကြိုးစားပေးပါ။ဟုတ်ပြီနော်။သင်္နန်းဆက်ရက်ကလေးပိတ်လိုက်တယ်။ဟိုဓမ္မမင်းစီတို့လည်းမအိတ်သွားပါနဲ့မပိတ်လိုက်ပါနဲ့နော်။စာအုပ်မပိတ်သွားပါနဲ့သင်္နန်းသာပိတ်ပါစေနော်။စာအုပ်ကလေးကတော့နေ့တိုင်းနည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 ်းဖြန့်ထားပေးဟုတ်လား။အဲ့လိုလေးပြောနေရတော့အချိန်ကုန်လားမကုန်လားကုန်တာပေါ့မကုန်ဘူးလားကုန်တာပေါ့သင်္ကန်းစာမတင်မှမတင်ရတာဓမ္မမေဆွေတို့စူးကျင်တာကိုလေတွယ်ဝိုက်စူးနေရတာ direct စူးလို့မရဘူးတွယ်ဝိုက်ပြီးတော့နော်အဲ့လိုမျိုးလေးဖြစ်လာမဖြစ်ဘူးလားစူးတယ်ဆိုပေမဲ့လေဟိုလိုမျိုးမုန်းလို့စူးတာမဟုတ်ပါဘူးဖြစ်စေခြင်းလို့ပါနော်ဖြစ်စေခြင်းလို့ပါဂယုဏဒေါသလို့မပြောဂယုဏနဲ့ဒေါသဘရောမရှိဘူးနော်တဘောပေါ့ရမယ်နော်ဓမ္မရှိတို့တနည်းအားဖြင့်ဒါတိုက်တွန်းနည်းနဲ့တစ်မျိုးလေးနဲ့ပြောတာပါပဲကဲနောက်တစ်မျိုးပြောကြည့်ဦးမယ်ခုနတဘောတရားတစ်ခုအဲ့တော့ကြားရစိတ်ညင်တဲ့စိတ်ဖြစ်လာပြီဆိုရင်စေတသိက်ဘလောက်ရှင်လဲလို့ပြောရင်တပ္ပစိတ်တာတာထားတယ်နောက်တစ်ခုဒီဘက်နီးတဲ့ကမေးလို့ရအလွယ်ဆုံးနီးလေးတစ်ခုပြောမလို့ပါဖယားယဟန်နာပြုံးရတဲ့စိတ်ကိုဖော်ပြပါဆိုရင်ခတိတော်ပါစိတ်စေတသိက်ဘလောက်ရှင်တယ်လဲ12ပါဒါမျိုးလေးတော့ပဲဟုတ်ပြီเนาะအဲ့ဒါမျိုးပုံစံလေးမေးလို့ရဒီတဲ့ကျမတို့ကဒီအပိုင်းတဲ့ဆိုင်အဖြစ်များတာအာဟုသူစိတ်အပိုင်းဟ
ဟုတ်ပြီနော်ဒါကြောင့်လူချင်းတက်မဲ့နှစ်တန်နေတဲ့အခိုက်မှာဝမ်းမြောက်ဝမ်းသာအပြစ်မရှိဘူးလို့ယူဆပြီးတော့ဒီရုပ်ရှင်ကားကိုထက်ထက်တန်တန်ကြည့်နေသူနဲ့ဖြစ်တော်စိတ်ကိုပြောပြပါလို့ပြောရင်ကောမနာတာတဟာကိုဒိဋ္ဌိကတာဒိဋ္ဌိကတာတံပယုတ်အပြစ်မရှိဘူးလို့ယူဆတယ်ထက်ထက်တန်တန်ကြည့်နေသူနဲ့ဆိုတော့အတင်္ခါရီကလောဘမှုစိတ်ဖြစ်ပါသည်ဒါတို့တစ်ချက်ဖြစ်ရင်ငါမှတ် ဘာလို့ဆိုစိတ်ကိုမေးလိုက်တာဖြေလိုက်တော့ငါမှတ်၎င်းစိတ်နဲ့စေတသိက်ဘလောက်ရှင်လဲလို့ကြည့်လိုက်တော့အခုစိတ်ကသောမနတတဟာကိုဒိဋ္ဌိကတာတံပယုအတင်္ခာရိကဆိုတော့အတင်္ခာရိကဒီလောဘမှုစိတ်ရှိပါတယ်ပထမလောဘမှုကြီးဖြစ်နေတော့စေတသိက်ဘလောက်ရှင်လဲတခါရှာလိုက်တော့19ပါလို့ဖြေနောက်ထပ်9မှရသွားအောင်ဟုတ်ပြီနော်ဒီပုံစံလေးတွေသွားမယ် ဟုတ်ပြီနော်အဲ့ဒီပုံစံလေးတွေရအောင်ဓမ္မမိတ်ဆွေတို့လည်းနည်းနည်းလေးကြက်ထားခဲ့ပေးပါဟုတ်ပြီနော်မနက်ဖြန်တရက်ကိုစေတသိက်ပိုင်းထတ်ချေခွင့်ပေးဦးမယ်တပတ်ခါမှာဓမ္မမိတ်ဆွေတို့စာမွတ်စစ်မယ်ဟမ်ဆိုတာအဲ့ဒီစာမေးပွဲကလေဓမ္မမိတ်ဆွေများ open book မဟုတ်ဘူးเนาะစာအုပ်ပိတ်မယ်ရေးပြေမဟုတ်ဘူးနှုတ်ပြေရမယ်ပေါ့အဲ့ဒီစစ်မဲ့သူကကျမတ်ကိုယ်တိုင်စစ်မယ်နော် ဟုတ်လားဓမ္မမေဆွေများတယောက်ချင်းမေးမယ်ရမလားရေးဖြစ်မဟုတ်လေဟိုဓမ္မမေဆွေဂျေဆုပြည့်ပြည့်ဖြစ်ပေးပါဒီဘက်ကအန်ကယ်ကြီးရေဂျေဆုအဲ့လိုမေးမှရမလားရမယ်ဟုတ်ပြီအဲ့တော့မနက်ဖြန်တရက်ကိုဓမ္မမေဆွေတို့ဆရာကျမခွင့်တောင်းမယ်နော်ခဏလေးခဏလေးခဏလေးရေးလည်းဖြေခွင့်မရမလာလို့လည်းမရပါဘူးဓမ္မမေဆွေတို့တပတ်ခါမလာရင်လေကျမကနောက်ရက်တွေမလာတော့ အောင်းလားအတန်းနဲ့ယူထားမယ်နော်အဲ့တော့အလကားပြောတာပါစာနည်းနည်းလေးကျက်စီခြင်းလို့ပါနော်ဓမ္မမေဆွေတို့အဲ့လိုမမေးပါဘူးညပါတယ်ဘယ်လိုပဲဓမ္မတော်လှန်လာမြင့်ရှိပါမယ်ပကိန်းတက်မယ်စိတ်မကျေနပ်ရင်စေတသိက်ပြန်တင်အောင်မယ်ဟုတ်ပြီအဲ့တော့ဓမ္မမေဆွေတို့မြန်ခြင်းနဲ့ဆိုရင်လေကြည်အောင်နည်းနည်းကြိုးစားပေးပါနော်ကျေးဇူးတင်ပါတယ်အသေးဆိုတဲ့အဓိပ္ပာယ်လေးနည်းနည်းပြောကြည့်အောင်ပါ စေတသိက်ဆိုတဲ့အဓိပ္ပာယ်လေးနည်းနည်းပြောကြည့်အောင်ပါစေတသိက်ဆိုသည်မှာအိတ္တယမှားသွားပြီစေတသိက်ရဲ့အဓိပ္ပာယ်လေးကိုပြောပြပါစေတသိက်ဆိုသည်မှာစေတသိက်ဆိုသည်မှာစိတ်ကိုမှီ၍စိတ်ကိုချေလက်တတ်သောသဘောနောက်ပြီးတော့ စိတ်နဲ့အတူဖြစ်တတ်ချုပ်တတ်တဲ့သဘောဒါပဲဖြေရမှာစိတ်နဲ့အတူဖြစ်ခြင်းစိတ်နဲ့အတူချုပ်ခြင်းဒီစိတ်တသိရဲ့အဓိပ္ပာယ်မဟုတ်ဘူးစိတ်တသိရဲ့လက္ခဏာအမှန်အသာဟုတ်ပြီနော်အဲ့ဒါလေးမှားမဖြေအောင်နော်ပြန်ပြောအောင်စိတ်မရေးထားပါဘူးအဲ့ဒါကစိတ်တသိရဲ့လက္ခဏာအဲ့ဒီမှတ်စု အကိုကပြပြီးတော့ဓမ္မမိတ်ဆွေတို့မဖြေနိုင်မှတ်ဆိုတာကျမထုတ်တယ်မှတ်စုနော်စေတသိက်ရဲ့အဓိပ္ပာယ်ကိုပြောပါဆိုရင်စေတသိက်ဆိုသည်မှာစိတ်နဲ့စိတ်ကိုမှီ၍စိတ်ကိုချေလက်တတ်တဲ့သဘောစိတ်နဲ့အတူဖြစ်တတ်ချုပ်တတ်တဲ့သဘောစိတ်နဲ့အတူဖြစ်ခြင်းလို့ဖြေရမှာမဟုတ်ဘူးစိတ်နဲ့အတူဖြစ်တတ်ချုပ်တတ်တဲ့သဘောသည်စေတသိက်ရဲ့ စေတသိက်လို့သိနိုင်ကြအောင်အမှတ်အသားကိုပြောပါဆိုရင်အမှတ်အသား၄ခုရှိလာမယ်။နော်အဲ့ဒါကိုပဲစေတသိက်လက္ခဏာလို့လည်းပြောတယ်။အဲ့ဒီစေတသိက်ဒီခုနအဓိပ္ပာယ်တော့ကစိတ်နဲ့အတူဖြစ်တဲ့ချုပ်တတ်တယ်လို့ပြောတဲ့အတွက်ကြောင့်စိတ်နဲ့ရှင်ပုံရှင်နီးကိုပြတဲ့အတွက်ကြောင့်တံပယောကလက္ခဏာတံပယောကအင်္ဂါလို့လည်းပြောတယ်။ဟုတ်ပြီနော်ဒါကြောင့်စေတသိက်ရဲ့လက္ခဏာကိုပြောပါလို့ပြောရင်စိတ်န
ြင်းအဲ့ဒါကိုပါဠိဘာတွဲပြောရရင်ပါဠိနဲ့တွဲပြောရရင်ဆိုရင်ပါဠိရောအဓိပ္ပာယ်ရောလာရမယ်ဧကုတ်ပါဒသဘောတစ်ခုကိုနားလည်ရမယ်เนาะစာဖတ်တယ်မှတ်တယ်ဆိုတာ
mien lai da ne tan pi lo phie lo mya ba le nia me tha da le lo pyo ti cha ti ya thame sa pi ba bi la lo pyo yin thame sa pi ba bi lao phe phie ya me thame sa pi ba bi la so yin e ye ro chho pi bi ye chho pi ro ma le thame sa de de lo pyo sa ma lo da rai twa ma se de tay ye a dei be so a dei be be phie ya ma o twa pi lo lakkhana twa phie lo ไม่เอาอ่ะอ่ําอเป็ดไม่เอาเนาะถ้าตริถ่าอ่ะมั้ยนอกตะคู่เสตะไตสุราสึกโกมีพี่รอสึกโกเฉเลดัดเดตบาวะရှိတယ်စိတ်เนี่ยอดุผิดแต่ฉုတ်แต่เดสุรด้วยจังเสตะไตปองบลาวရှိเลยหลุပြောเองงาเซ่นะปาเสตะไตงาเซ่นะปาสอสึกโกมีพี่สึกโกเฉเลราผิดแต่ด้วยจังเสตะไตงาเซ่นะปามาสึกอาลงสรอ 23 Say Aloma, a mission I never say the day Jaroma. Taba say da, tada, rena say the day. Say Alone, mama, hold the chu, di the chu, yo yo, bumyon, she never say the day Jaro. The gay say the day. Erilu, mego, they charge Biroma, Babshi, amnesa, sinzam, hobino. Say they go, Macao, a bishi, on yin round, chelere say the day go. Agudo say the day. Eri, mama. Say they go Macau Nyinwan Chele like this, say that they jump, say they the Macaune say a bishi they say Nyinwan say Bianwames or Agudo say bo. Taso in Agudo say that they the bear say machine. Agudo say machine. Agudo say bound send a bashi de neama. Agudo say send a balone a mieshin I say that they jaro. Taba gudala tadarena say. Someone may go on in a Pijavi, Sureniama, Mosato, Lottery, Dostro, Namema, Pi, Wimashu, Ramesero, who are good Jedeca, Danema, Dio Quereca, Jamala, D, don't know, don't wish me. Piji, Moha Gons on no say that they, Loba Gons on no say they damn you, Piam, Hobino, Tansoin, Agudo say send a balone and Yashin, as it a lady. ตะละตะดารณะสิเป็นบาชิเลย4บาชิเมหุบีโลภะก้องส่องเนี่ยสิตะไตกา 59ပါးသောစေတသိက်တွေချက်လေလို့ဖြစ်လာမယ်စိတ်သည်တောပနာစိတ်တောပနာစိတ်ပေါင်းဘယ်လောက်ရှိမယ်59ကို60တပါးတောပနာစိတ်59ကို60တပါးလုံးနဲ့အမြဲတမ်းရှင်မဲ့တောပနာစေတသိက်ကိုတောပနာတာဒါရဏစေတသိက်ဘယ်နှပါးရှိမယ်စကိုးပါးရှိမယ်ဟုတ်ပြီနော်အဲ့တော့တောပနာတာဒါရဏစေတသိက်စကိုးပါးသည်တောပနာစိတ်59ကို60တပါးနဲ့အမြဲရှင်မယ် တော်ပနာစေတသိက်ထဲမှာမှာတင့်တဲ့ကောင်းမှုနဲ့စိတ်တွေထဲမှာမှာဟာလာမကောင်းမှုဒုစရိုက်တွေနဲ့ပတ်သက်လို့ရှိရင်ရှောင်ကျင်ချောင်းဖြစ်တဲ့စေတသိက်ကိုရတ္တိစေတသိက်စိတ်တွေမှာစိတ်တွေကိုကောင်းမွန်အောင်ခြေလှယ်တဲ့နေရာမှာဒုက္ခိတတတ္တဝါတွေသုခိတတတ္တဝါတွေနဲ့ပတ်သက်လာလို့ရှိရင်အတန်းရှိပမာဏမထားဘဲနဲ့ပြန့်ပြန့်နှံ့နှံ့ပွားများမယ်စေတသိက်ကို อัปปมัญญาสีตะเตอมหามันนี่ကိုချင့်ချင်ခွဲခြားဝေဖန်နိုင်တဲ့စေတသိက်ကိုပညာစေတသိက်တောပနာတာရဏစေတသိက်ပေါင်းဘယ်နှပါးရှိမယ်19ပါးဝိရတိစေတသိက်ပေါင်း3ပါးရှိမယ်အပ္ပမัญญาစေတသိက်က2ပါးရှိမယ်ပညာစေတသိက်က2ပါးရှိမယ်အဲ့ဒီမှာမေးခွက်လေးတွေပိုကောင်းတာကဝိရတိတို့အပ္ပမัญญาတို့ကမေးခွက်ကောင်းတယ်เนาะဒါကြောင့် မကောင်းမှုဒုစရိုက်တွေမကောင်းမှုဒုရာဇီဝဆိုရဲအသက်မွေးဝမ်းကြောင်းနေနဲ့ပတ်သက်တဲ့ရှောင်ကျင်ကြောင်းစေတသိက်ကိုဝရတိစေတသိက်အဲ့ဒီမှာအသက်မွေးဝမ်းကြောင်းနဲ့မဆိုင်တဲ့အချိန်မှာကာယဒုစရိုက်3ပါးကရှောင်ကျင်တဲ့စေတသိက်ကိုအမာကမန္တာအသက်မွေးဝမ်းကြောင်းနဲ့မဆိုင်တဲ့ရိုးရိုးအချိန်မှာဝစီဒုစရိုက်4ပါးကရှောင်ရင်
အတ္တမဝံကြောင့်နဲ့ဆိုင်တဲ့အချိန်မှာကာယဒုစရိုက်၃ဝစီဒုစရိုက်၄ပါးကရှောင်ကျင်ဒုက္ခိတတတဝါရီနဲ့ပတ်သက်ရင်တနာကျင်တာတဲ့စေတသိက်ကိုဒုက္ခိတတတဝါရီနဲ့ပတ်သက်ရင်ဝမ်းမြောက်ရင်ဒုက္ခိတတတဝါရီနဲ့တွေ့တဲ့အခါမှာတနာကျင်တာကြီးမရှိဘဲနဲ့နှိမ့်ဆက်ညှဉ်းပန်းအနံယူလို့တဲ့စေတသိက်က โทดาโทดาဟုတ်ပြီเนาะမိကုန်ပြောင်းမိလိုက်လို့ကြောက်မသွားနဲ့ဒုက္ခိတတတဝမြင်လိုက်တာနဲ့အောက်ကအဖြေဘာမှဆက်မကြည့်ပဲနဲ့ဖြေလို့မရအောင်เนาะကိုယ့်တဲ့ตาသွားတဲ့အတွေ့အကြောင်းဒုက္ခိတတတဝတွေနဲ့တွေ့တဲ့အခါမှာဝမ်းမြောက်ရင်မုဒိတာကိုယ့်တဲ့ตาသွားတဲ့ဒုက္ခိတတတဝတွေနဲ့ပတ်သက်ပြီးတော့မနာလို့ရင်အိတာကိုယ့်တဲ့ကရော့သွားမှဆိုရင်ចောင်းကြနေရင် မစ္စရိယလှုပ်ပြီးတဲ့ဒုစရိုက်တွေမလှုပ်လိုက်ရသေးတဲ့ဒုစရိုက်နဲ့ပတ်သက်ပြီးတော့နောင်တတဖန်ပူပန်နေရင်ကိုကုံစာတွေ့တာကဲ့ညိမမောချစ်ခင်နေရင်လောဘတွေ့တာကဲ့ညိချစ်ခင်မမောခြင်းမရှိရင်အလောဘစွန့်ကြဲပေးကန်းလှူဒန်းရင်စွန့်ကြဲပေးကန်းလှူဒန်းရောအလောဘပဲဒါနမိရတဲ့စေတသိက်ကိုပြောပါဆိုရင်လေအလောဘအတူတူပဲ ခက်ထန်ကြမ်းတမ်းမကျေနပ်ရင်ဒေါသခက်ထန်ကြမ်းတမ်းမကျေနပ်ခြင်းမရှိဘူးဆိုရင်မကက်ထန်မကြမ်းတမ်းမကျေနပ်ခြင်းမဖြစ်ရင်ဟာမကက်ထန်မကြမ်းတမ်းမကျေနပ်တဲ့အတွေ့အကြုံကြမ်းတမ်းစရာမကောင်းတဲ့အာယုန်နေနဲ့တွေ့တဲ့အခါမှာခက်ထန်ကြမ်းတမ်းမကျေနပ်ခြင်းမရှိဘဲနဲ့ခွင့်လွတ်သီးခံနိုင်ရင်ခွင့်လွတ်သီးခံနိုင်ရင် ခန္တီရောဟုတ်တယ်ခန္တီစေတသိက်မှမရှိတာဘာလို့ရေးမလဲအဲ့နဲ့မေတ္တာလေခန္တီမရှိတော့မေတ္တာတယ်မေတ္တာရောရှိလို့လားအဒေါသဟုတ်ပြီနော်တိခံခွင့်လွတ်နိုင်ရင်ဒါကိုခန္တီအဲ့ဒီခန္တီအမိရှိတဲ့စေတသိက်ကိုပြောပါဆိုရင်အဒေါသမေတ္တာမိရတဲ့စေတသိက်ကိုတမာရီအမိရတဲ့စေတသိက်ကဧကဂ္ဂတာတိလအမိရတဲ့စေတသိက်ကဝရတိဒါနအမိရတာ အလောဘဆုံးဖြတ်ချက်ချတာမှန်ပါဗျာကျိုးစားအားထုတ်တာမှန်ပါဗျာဟုတ်ပြီနော်အဲ့ချိန်တိုင်းမီးနေတာမှန်ပါဗျာနောင်တပူပန်နေတာမှန်ပါဗျာကုသိုလ်အကုသိုလ်ခွဲခြားမသိနိုင်တာမှန်ပါဗျာကုသိုလ်အကုသိုလ်ခွဲခြားသိနိုင်တာမှန်ပါဗျာမကောင်းမှုတွေလုပ်ရမှာရှက်တယ်မကောင်းမှုတွေလုပ်ရမှာရှက်တယ် မကောင်းမှုတွေလုပ်ရမှာရှက်တယ်ဟိရီလာအဟိရိကဟမ်အမပါဩမကောင်းမှုတွေလုပ်ရမှာမရှက်မရှက်ဘူးဆိုရင်ကောင်းလားမကောင်းလားမကောင်းမှုဆိုတော့မကောင်းတဲ့စေတသိက်ထဲကပြေးရမှာပေါ့အဲ့လိုစဉ်းစားတော့ဟိရီလိုလိုဥတ္တပလိုလိုမပွင့်တပွင့်တယ်မလုပ်ဘူးနော်မကောင်းမှုတွေလုပ်ရမှာကြောက်တယ် ကြောက်တယ်ဆိုတော့ကောင်းတယ်ဆိုတော့ဥဒ္ဒပါမကောင်းမှုလို့လို့ရမှာမကြောက်ပါဘူးအနုဒ္ဒပါစိတ်တွေပြန့်လွင့်နေတယ်စိတ်တွေမပြန့်လွင့်ဘူးစူးစိုက်နေတယ်ဧကဂ္ဂတာပြန့်လွင့်တာကဩဒိစ္စမပြန့်လွင့်ပဲစူးစိုက်တာကဧကဂ္ဂတာမနာလိုတာမနာလိုတာနှစ်မျောတွန့်တုန်နေတာမစ္စရိယဟဟလာကစီကုန်နေတာ ကစီကုန်နေတော့ကစီကုန်နေကိုကုတ်စားလာကုတ်တာတွေ့တာနဲ့လိုက်မကုန်နဲ့နော်ကစီကုန်တာမစ္စရိယဟုတ်ပြီအရက်ထဲမှာတော့ကစီကုန်ဆိုကုတ်ကုတ်စားပဲလှုပ်လိုက်တာတိတ်ပြီးတော့ကစီကုန်တာကုတ်ကုတ်စားဦးနိုင်နေဟဲ့အဲ့လိုပြောတာမဟုတ်ဘူးနော်ကုတ်တာတွေ့တိုင်းမကုတ်ချင်းနော်အဲ့တော့ကစီကုန်တာမစ္စရိယပေးကန်းစွန့်ကြဲတာဒါနာလို့တော့အမှန်မရဘူးပေးကန်းစွန့်ကြဲတာ အာရောပါဟုတ်ပြီအဲ့လိုဒီတော်လေးမဆိုးပါဘူးတော်တော်ရသားပဲမြင့်မြတ်တဲ့ပဲညပါတယ်မြင့်မြတ်တဲ့နေနီးနဲ့တူတာကိုဘာလို့ခေါ်လဲပါဠိလိုဗြဟ္မစရိယဟုတ်ပြီမြင့်မြတ်တဲ့နေနီးနဲ့နေတာဗြဟ္မဝိဟာရဟုတ်လားဗြဟ္မကြီးတွေရဲ့နေနီးနဲ့နေတာဗြဟ္မဝိဟာရမြင့်မြတ်တဲ့အကျင့်ကိုကြတော့ဗြဟ္မစရိယဟုတ်ပြီဗြဟ္မဝိဟာရတရားမြင့်မြတ်ရှိပါသနည်း ဗြဟ္မလည်းနော်လည်းဗြဟ္မစရိယဗြဟ္မဝိဟာရတရားဘယ်နှပါးရှိသလဲ
ပြည့်ပြည့်ဖြေပါတော်ဘာပဲဆိုပြပြမဟုတ်ရတာတရားဘယ်နှပါးရှိတယ်လဲ၄ပါဟုတ်ပါပြီပြမစုတရားဘယ်နှပါးရှိလဲ၄ပါဆိုစာရိယတရားတော့အမရတော့เนาะပြမစုတရားဘယ်နှပါးရှိလဲ၄ပါဟုတ်ပြီပြမစုတရား၄ပါကိုစေတသိက်တွေမကောက်ဘူးเนาะနာမည်၄ပဲပြောကြည့်အောင်မေတ္တာကရုဏာမုဒိတာဟုတ်ပြီမေတ္တာဆိုတာတရား เมตตาอมีย่ะเสดเต็มมาอาโดตะกรุณามุทิตาหุบีเมตตาสวาเตยเมตตาอมีย่ะเสดเต็มมามุทิตาหุบีเนาะอุเปกขะอมีย่ะเสดเต็มมาตัตตระมิสัตตัตตาหุบีเนาะเจตนามีย่ะโดเสดเต็มมาเจตนามีย่ะเสดเต็มมาแก่ล่ะเป็ดจะจะเสดนามีย่ะโดเสดเต็มมา เอลิเสดนาบ่เจตนาอมีย่ะเสดเต็มมาเสดนาหอบีเนาะกันลุขอลุย่ะเลยหอบีเนาะกันมียาโดเสดเต็มมาเสดนาหอบีเนาะอากุโตกันอมีย่ะเสดเต็มมาอากุโตกันอมีย่ะเสดเต็มมาอากุโตเสดนาบ่ถูกล่ะกันมียาเสดเต็มมา ကံအမိရတဲ့စေတသိက်မှာစေတနာကံမိရတာစေတနာလေးကျွန်မကိုကြောင်သွားပြီကံအမိရတဲ့စေတသိက်ဒါကတရားကံမိရတဲ့စေတသိက်မှာလို့ပြောရင်စေတနာဟုတ်ပြီအဲ့ဒီမှာမှကြောင်မေးလိုက်တယ်အာဟုသို့ကံအမိရသောစေတသိက်မှာလို့ပြောရင် เสดนาเว้หลุไม่เปียวเนี่ยเสดนาဆိုတဲ့သဘောသည်စိတ်တိုင်းစိတ်တိုင်းเนี่ยမရှင်းဘူးလားရှင်းတယ်လေเสดนาသည်စိတ်တိုင်းစိတ်တိုင်းမရှင်းဘူးလားတဘာစေတာတဘာစေတိုင်းစိတ်တိုင်းမရှင်းဘူးလား တဘာစေတာတဘာစေတာတာရဏ၈၉တရား၂၁မရှင်ဘူးလားရှင်တဲ့အထဲမှာမအာကုသို့ကံအမိရတဲ့စေတသိက်ဆိုရင်အာကုသို့စိတ်နဲ့ရှင်သောစေတနာပေါ့ဟုတ်လားဒါကြောင့်အာကုသို့ကံအမိရတဲ့စေတသိက်ကိုပြောပါဆိုရင်အာကုသို့စေတနာပေါ့ဒါဆိုဒီအကျော်လေးတိုင်းသွားလိုက်ရင်ကုသို့ကံအမိရသောစေတသိက်မှားလို့ပြောရင်ရော กุโดเสดนาบ่ล้วยๆเลยบ่เว้ยหอบพี่เนาะหละไอ้หลุไม่เลยหลุจอมมาตั้วจีเนาะหอบพี่เนาะเออกุโดกันยอกุโดกันยออมียะเดเสดตึกหลุเมกันยินเนาะเสดนาตะลุงเนี่ยป้องผีไล่กุโดอกุโดกันอมียะโดเสดตึกมาหลุบอกยินเนาะเสดนาถ้าเป็นแม้ตู้ดิหลุกั่วเมไล่มั้ยอกุโดกันอมียะเดเสดตึกหลุบอกยินเนาะอกุโดเสดนากุโดกันอมียะเดเสดตึกสวยิง กุโดเสดนาท่องล้างแต่จั่วနေတဲ့သဘောသည်ဘဝင်မြင့်တဲ့သဘောမှာဒူဒူပဲဘဝင်မြင့်တာမာနထောင်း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 နေနေတာရောမာနခြေပြားထောက်နေတာရောအောက်ခြေလွတ်နေတဲ့စေတသိက်အောက်ခြေလွတ်နေတဲ့စေတသိက်ဆိုလဲမာနပဲဟုတ်လားအဲ့ဒါမျိုးလေးတွေလဲကိုကသိထားရမယ်ဟုတ်ပြီနော် วันเนี่ยจีกวยနေတာလေဒေါသจ่าဒေါသလေဟုတ်လားဒေါသပေါ့ဟုတ်ပြီလားวันเนี่ยจีกวยနေတာဒေါသအဲ့ဒါရှူးရှဲနဲ့ဖြစ်နေတာရောဒေါသအဲ့ဒါရှူးရှဲနဲ့ဖြစ်နေတာရောတက်ဒေါသဆိုဒေါသပဲပေါ့ဟုတ်ကိုယ့်ကိုယ်တော့သိရမယ်တက်တာပဲဖြစ်ဖြစ်ကြတာပဲဖြစ်ဖြစ်ဒါဒေါသဒေါသပဲဒီထိလိုက်နိုင်နေเนาะကဲအဲ့တော့ဒါစေတသိက်တွေ definition အတိုင်းစေတသိက်ဆိုတာစိတ်ကိုမိပြီးစိတ်ကိုချက်လဲတယ်စိတ်နဲ့အတူဖြစ်တဲ့ချုပ်တဲ့တယ်ဆိုတော့တွေ့ကြအောင်စေတသိက်ရဲ့တဘာဝလေးတွေကိုသိသွားပြီအဲ့ဒီစေတသိက်ဆိုတာစိတ်နဲ့အတူဖြစ်တဲ့ချုပ်တဲ့ပါတယ်လို့သင်ထားတဲ့အတွေ့အကြုံဘယ်စေတသိက်ဒီဘယ်စိတ်မှာရှင်မလဲလို့ကြည့်ရအောင်မယ်ဘယ်စေတသိက်ဘယ်စိတ်မှာရှင်လဲလို့ပြောရင်ဘယ်ဇယားကနေစဉ်းစားမယ် တံပြောကအဲ့လိုလေးကိုကသွားရမယ်ဟုတ်ပြီနော်အဲ့ဒီတော့ကျမတို့နည်းနည်းလေးလာရအောင်စေတနာအမိရှိတဲ့စေတသိက်ရှင်သောစိတ်မှာ
79တရားအဲ့ဒီကနေမေးခွန်းလေးရပါပြောလဲဆိုရင်စေတနာရှိတိုင်းနဲ့ကောင်းတယ်လို့မှတ်ရမလားတဲ့ဆိုပြီးဘယ်လိုဖြစ်မလဲမမှတ်ရဘူးစေတနာဆိုတာဒီစေတနာရှိတိုင်းကောင်းတယ်လို့မမှတ်ရအောင်စေတနာဆိုတာဒီစိတ်အားလုံးမှာရှင်နိုင်တယ်တပါစိတ်တာတာရဏဖြစ်တဲ့အတွက်ကြောင့်ကုသိုလ်စိတ်တွေမှာရှင်ရင်တော့ကောင်းတယ်လို့မှတ်မယ် အကုသိုလ်စိတ်မှာသွားရှင်ရင်တော့မကောင်းဒါကြောင့်စေတနာရှိတိုင်းကောင်းတယ်လို့မမှတ်ရပါတဲ့ဒါမျိုးလေးကဖြေတတ်ရမယ်ဟုတ်ပြီနော်ဘာကြောင့်လဲလို့ပြောရင်စေတနာစေတသိက်သည်စိတ်အားလုံးဖြစ်တဲ့89တရား21နဲ့ရှင်တော့တပ္ပစိတ်တာတာဒရဏအမိရပါတယ်ဒါကြောင့်စေတနာစေတသိက်သည်စိတ်အားလုံးတည်းကကုသိုလ်စိတ်တွေနဲ့ရှင်ခဲ့ရင်တော့ ကောင်းတယ်လို့မှတ်မယ်အကုသိုလ်စိတ်တွေနဲ့ရှင်လိုက်ပြီဆိုရင်တော့မကောင်းဘူးလို့မှတ်မယ်ဒါကြောင့်စေတနာရှိတိုင်းကောင်းတာမဟုတ်ဘူးဒါမျိုးလေးဖြေတတ်ဖို့ပါပဲဟုတ်ပြီနော်ဖတ်တာမီရသောစေတသိက်စိတ်ဘလောက်နဲ့ရှင်လဲ79တရား21ခန်းစားချက်ကော79တရား21မှတ်သားတဲ့တင်ညာရော ဇီဝိတိန်တရေသူအောင်87တရား21အာယုန်ရအောင်တင်ပေးရင်ဝိတက်ဝိတက်ရှင်သောစိတ်မှာ50ငါဟုတ်လားတုံးသက်တဲ့စေတသိက်ကဝိစာရဝိစာရရှင်နာက66ဆုံးဖြတ်ချက်ချတာက80ပါပါဝီရိယဖြစ်တာက調査အထုတ်တာကဝီရိယဟုတ်ပြီဝီရိယရှင်တဲ့စိတ်က83 တရား1ဝီရိယမရှင်နာက6ဝိတက်ရှင်နာက55ဝိတက်မရှင်နာက67ဝိစာရရှင်နာက66မရှင်နာက55ဝီရိယရှင်နာက83တရား5မရှင်နာက16အဓိမောက်ရှင်နာက 81တရား100အဓိမောက်ကမဖြစ်တာက71ပါ71ပါစန္ဒဖြစ်ရှင်တာက69တရား100စန္ဒမရှင်တာက20အဲ့ဒီလိုလေးကဒါသက်ရုပ်စာမွေးကြတော့အဲ့လိုမေးမှာမဟုတ်ဘူးစူးစမ်းအားထုတ်မှုကိုဝီရိယစူးစမ်းအားထုတ်မှုဝီရိယရှင်တာက83တရား5ဝီရိယမရှင်တာက17 အဲ့တော့ဒါရိုက်မမေးပဲနဲ့မေးခွန်းဘယ်လိုလှည့်လိုက်လဲဆိုရင်အတိပ္ပယ်လေးထည့်မေးလိုက်တယ်ကြိုးစားအားထုတ်မှုဝီရိယဖြစ်ရာအခါကိုပေါ်ပြပါလို့ပြောရင်ဝီရိယဖြစ်ရာအခါသည် 83 105ပါသောစိတ်တွေဖြစ်တဲ့အချိန်ကျရင်ဝီရိယဖြစ်ပါသည်ဒါကြောင့်ဝီရိယဖြစ်ရာအခါမှာဆိုရင် တွေပင်စဝိညာဉ်တစေတံပရိဆိုင်တွေတန်ဒီရဏတို့ပင်စတော်တာဝဇန်းဆိုတဲ့16ပါးကျင်လိုက်ရင်ကျန်တဲ့စိတ်83တရားငါးပါးနဲ့ဝိရိယရှင်ပါသည်၎င်းစိတ်တွေ83တရားငါးဖြစ်သောအခါမှာဝိရိယဖြစ်ပါသည်အဲ့ဒီလိုလေးသိရင်မေခွန်းနောက်တစ်မျိုးပြောင်းမေးလိုက်မယ်ကြိုးစားအားထုတ်မှုဝိရိယမဖြစ်နိုင်ရအခါတွေကိုပြောပါဆိုရင်အချိန်နေတဲ့အခါပြင်းနေတဲ့အခါအဲ့ဒီလိုလျှောက်ဖြေလို့မရဘူးကြိုးစားအားထုတ်မ
Sandi Renato. ပင်စတော်တာဝဇန်တိဘောင်းဆက်6ပါဖြစ်ပါသည်ဒါမျိုးလေးပြောင်းမိလိုက်တတ်တယ်ဟုတ်ပြီနော်ဆုံးဖြတ်ချက်ချတာကအဓိမောက်ကရှင်နေစိတ်ကခုနှစ်ဆက်ရှိတရားတစ်စေအဓိမောက်ကမဖြစ်တာကဆက်တယ်ပါဒါကြောင့်ဆုံးဖြတ်ချက်မချနိုင်ရအခါကိုပေါ်ပါလို့ပြောရင် ဆုံးမြတ်ချက်ချတာကအဒီမောက်ကမဖြစ်ရအခါဆိုတော့အဒီမောက်ကမရှင်တဲ့စိတ်ဆက်တပါးလေးဖြစ်ရမှာမိကုန်းလေးကအဲ့လိုလေးမင်းမကြောင်နဲ့ကိုကစာရသွားပြီဟုတ်ပြီနော်ဟုတ်လားသဘောပေါက်တယ်နော်အဲ့လိုမျိုးလေးဒီမှာမေးစုလို့သိရဂျေနတ်နှစ်သက်မှုဖြစ်တာကပီတိဂျေနတ်နှစ်သက်မှုပီတိဖြစ်ရအခါတွေကိုပြောပါဆိုရင်
Tomanata Tahago Se Nazet Josa Jena Wamyamu PD Mapin Naya Kario Biobasui PD Machine Sega Conese Titabove PD Tiaro Mame, not Rame Swimia The Bobaden Santa Mapia Kario Biobasui Santa Mapia Akadi Nese Base Dile Momuzega Nepa Ahe Sega Seshe Richema Basanda Mapu Sajines and Witchiness and Tijines and Ari Mapinaya Kario Biobasui Majodone Momu Dreye Ahe Seshe Bang Nese Vapche Badi Lululu Leve Dama Didi so Pinai Marino Pinai Mino out of here Senya. Say they go Macau, Ninrao, Chile, say that they go. Agudo say that they. Agudo say that they saliva, shinaya. Hala, Chile naya, say ma. Agudo say benebale, senep. Agudo say senebane, a mere shine, say that they di. Taba, gudala, tadarena, say that they. Macau, muri, pulo yama, go, machete, the body. Irega, Langao Meshe do the Bolly Pinaya, say go, Bioba, so ye Meshe the Bob Pinaya, say Lubio and Chamadone, Meshe the Boga, Ahiriga, Ahiriga, Pide Sega, Ahiriga, Shine Sega, Agudo say Senepa, Hola, Hola, Mamma Swimia, Hobino, Magamuri, Loyama, Machaude the Body. A note, chele mujang, chilla me say di. Agudo say, senepa. To do live and make only jolly dime mini, that's not the yard jolly dine dora. Say di, do we piano, chele re say the Odisa. Odisa, she ne say ga. Agudo say, senepa. Does it not make only piao me lu yare? Do we wing him or it, the body? Dreaming more Lomadono. Hella, dreaming my ma, Madide, the body. Eri moha, chele, mujang, pinain, or say dogo, pobiava. Moha, chele, mujang, pinain, say so, moha, shine, say gavale. Agudo, say, seneba. Magamu, re, bulo yama, meshe, do, the bo, chele, mujang, pinain, or say go, pobiava. Agudo say Seneba, Macamuri, Loyama, Machau Chin the Ball, Machau Chindi, me this say the day Pipa, the knee. No, the bar, hola. Macamuri, Loyama, Machau Chindi, me this say the day Pipa, the knee. The cow say the day Shia say go, Pobiava. Agudo say Seneba. Come go, Ayum Pide, seeing that Naya, Dari, Dreary, Kama. Lula de me chicken, dread down, eat it, the ball ma. Lagao chele mujang, china and all say ma. Loba mu say shipa. A little ya, really. And I live with me only la la li biao mimi. No? La, I say to Google, me and air karma, dread down, eat that chicken, dread down, need do night. Pshito say nit. Shito the body yane say dogo pobia valubio yi. Shito the body yama, loba pibadi, pit la shino say ma, loba mu say shiba pibadi, dalive. Nadore ngadede ngadide ngalare lu, town lante joani do net, shito say go pobia. I lo dora mavi. Megon quacho me blida. Town lante joani do net, shito say go povazo, mana lupile. Manazo, say mamma, say the day. Town lante joa, they do not pit all say mazo. Town lante joa, jindi, mana pit body, go in your army. Lagao mana, shin all say ma. Lob a mood, daddy get out, wave you say, leave us or make on mood, drive you, Lumiaro, to make on Jordan lying. Town lante joa, need do not pit all say ma. Mana, shin all. Daddy get out, wave you say, hey, Lupiaman or Machaunen or. Go to Tara, Manalo do not Pito say go Pobiava. Go to Tara go, Manalo do not Pito say. Me go, Takupia, Tara, Drilla. Manalo do not Pito say so. Manalo raga? Manalo raga?
ไอ้ตาเนี่ยရှင်တော်စိတ်မှာဒေါသမှုစိတ်ဘယ်ဒေါသမှုလဲအဲ့တာနဲ့ရှင်တော်ဒေါသမှုဟုတ်လားကိုကိုချင်းကြိုက်တဲ့အတွက်ကြောင့်မကျေနပ်သူနိုင်ဖြစ်တော်စိတ်မှာအဲ့ဒါဆိုမှားပြန်ရောကိုကိုချင်းလာကြိုက်တယ်မကျေနပ်သူနိုင်ဖြစ်တော်စိတ်ဆိုမကျေနပ်တာကတမျိုးမကျေနပ်တာစိတ်လားစိတ်တသိမ့်လား စေတသိက်မကျေနပ်တာဘာခေါ်လဲအဲဒေါသမကျေနပ်တာဘာလဲဒေါသအဲ့ဒီဒေါသရှင်နေစိတ်ကဒေါသမှုစိတ်နဲ့ပါမိကုန်းမှာစေတသိက်ကိုဖြောင့်မိထားတာသဘောပေါက်လားဒီဟာလေးဓမ္မမေးဆွေတို့ကြော်မဲမေးကြည့်ဩမရတော့နော်ဒီနေရာမှာခဏလေးခဏလေးမနာလိုသောဒီမှာခဏလေး မနာလိုသောသူ၌ဖြစ်သောစိတ်မိကုန်းသဘောလေးကိုကြည့်တမ်းမမေဘူးเนาะဒီလိုမေးလိုက်တဲ့အခါမှာမနာလိုသောသူ၌ဖြစ်သောစိတ်လို့ဖြောင့်မေးထားတယ်ဒီဟာကိုအရှိအဲ့ဒီလိုလေးမမေးဘဲနဲ့ဖြောင့်မမေးဘဲနဲ့တစ်စိတ်ချင်းပေါ်မေးပြမယ်เนาะဒီနေရာမှာမနာလိုသောသဘောမှာ မရင်းနဲ့အောင်နော်မနာလိုတဲ့သဘောကဘာပါလဲလို့ပြောရင်မနာလိုတာဒေါသတယ်လှုပ်ထက်လိုက်ပြန်မနာလိုသောသဘောမှာမနာလိုသောသဘောမှာကိုယ့်ရဲ့တာ၍မနာလိုသောသဘောမှာအဲ့ဒါကလေးလေးတွေမေးတယ်မေးခွန်းဟုတ်ပြီနော်မနာလိုသောသဘောမှာဆိုဘာဖြစ်လဲရမှာအိဒါဖြစ်ပါသည်အဲဒါတစ်ချက် အဲ့ဒါဓမ္မမေးဆွေတို့အကျော်လေးအတိုင်းသွားမှာဟုတ်ပြီနော်ဟုတ်ပြီနော်မနာလိုသောသဘောမှာအဲအဲ့မှာနောက်တစ်ခုထပ်မေးမယ်၎င်းအိတ်တာနှင့်ရှင်သောစိတ်အဲ၎င်းအိတ်တာနှင့်ရှင်သောစိတ်ဆိုပြီးနောက်တစ်ဖြတ်ထပ်မေးလိုက်တော့ မနာလိုသောသဘောမှာဆိုရင်သဘောတရားတွေရှိတဲ့ထဲကမနာလိုခြင်းဒီအိတ်တာဖြစ်ပါသည်ဒါတစ်ချက်ဖြေလိုက်ပြီ၎င်းအိတ်တာနဲ့ရှင်သောစိတ်မှာဆိုစေတသိက်ကိုမူတည်ပြီးတော့စိတ်နဲ့ရှင်သောတံပြောကနေဆိုအိတ်တာရှင်နာကဟောလကောင်းအိတ်တာနဲ့လကောင်းအိတ်တာနဲ့ရှင်သောစိတ်မှာဒေါသမှုစိတ်နှစ်ပါးဖြစ်ပါသည်ဆိုရင်လေဒီဟာလေးဖြေလိုက်တာနဲ့မှန်သွားပြီဟုတ်ပြီလား အဲ့တော့မနာလိုသောသဘောမှာအိတ်တာဖြစ်ပါသည်မနာလိုသောအိတ်တာနဲ့ရှင်သောစိတ်မှာဒေါသမှုစိတ်နှစ်ပါးဖြစ်ပါသည်တစ်ဖြည့်ချင်းတစ်ဖြည့်ချင်းအဖြေကိုထုတ်တယ်မေခွန်းဒါကလေးလေးတွေကိုသွားတဲ့ပုံစံနားလည်လောက်ပြီလို့ယူဆသွားပြီဆိုရင်တရိုက်မေးတော့တယ်ဘယ်လိုမေးလဲမနာလိုသူ၌မနာလိုသူ၌ဖြစ်သောစိတ်ဆိုတာတွေ့လားမနာလိုသူ၌ ဖြစ်သောစိတ်ဆိုမေခွန်းနှစ်ခုကိုတစ်ခုတည်းပေါင်းလိုက်တာညင်းနေနော်မနာလိုသူ၌ဖြစ်သောစိတ်ဆိုရင်ဒီမေခွန်းကြည့်ရင်နှစ်ဖြတ်ပါမယ်မနာလိုတာဘာလဲဆိုတာတစ်ခါရှာမယ်ဖြစ်သောစိတ်ဒီဘာလဲဆိုတာတစ်ခါရှာမယ်ဒါရိုက်သွားပြီးတော့ဖြေလိုက်မယ်ဆိုပါစို့မနာလိုသူ၌ဖြစ်သောစိတ်ဆိုဒါဝဲကြည့်ပြောလိုက်တော့အိတ်တာဖြစ်ပါသည်လို့ပြောရင် အိတ်တာစိတ်နံမဲမှမဟုတ်တာအိတ်တာဆိုတာစေတသိက်ကြီးပဲမနာလိုသူနဲ့ဖြစ်သောစိတ်မှာအိတ်တာဖြစ်ပါသည်လဲသွားရောအဖြစ်တစ်ပတ်မှမရလိုက်တော့ဟုတ်ပြီနော်မနာလိုသူနဲ့ဖြစ်သောစိတ်ဆိုမနာလိုတာဘာလဲကိုယ့်ကိုတိတ်တိတ်ကလေးစဉ်းစားထားအိတ်တာဟောဒါတစ်ချက်ထွက်သွားပြီအိတ်တာနဲ့ဖြစ်သောစိတ်ဆိုအိတ်တာဖြစ်နေချိန်မှာဖြစ်သောစိတ်ဆို ဒေါသမှုစိတ်နှစ်ပါအဲ့ဒါကိုပဲအရက်ထဲမှာတင်စားပြီးပြောလိုက်တော့မနာလိုတဲ့စိတ်မနာလိုတဲ့စိတ်ဆိုရင်ပါလေအဲကျွန်တော်ကြောင်ကြည့်တယ်ခုပဲသိတယ်လို့နဲ့မနာလိုသောစိတ်ဆိုရင်ပါလေဟမ်လုံးထဲလိုက်ပြန်ပြီမနာလိုသောစိတ်ဆိုပါလေမနာလိုသူနဲ့ဖြစ်သောစိတ်မှာပြောကြည့်မနာလိုသူနဲ့ဖြစ်သောစိတ်မှာစိတ်ကိုမေးတာလားစေတသိက်ကိုမေးတာလား မေးခွန်းကနောက်ဆုံးကွယ်ရှင်နောက်ဆုံးကွယ်ရှင်ကိုမေးနေတာမနာလိုတဲ့စိတ်လို့ပြောရင်ဘာဖြစ်ရမှာလဲဒေါသမှုစိတ်ဒါသိရမယ်ဟုတ်တယ်လားအဲ့တော့ဒေါသမှုစိတ်လို့ဖြေရမယ်ဒါပေမဲ့
Hari Dodamu say it, the bow wow, gee, yin. Do the ba karima pite, Dodamu lay. Eh, eight on it, pinned it, Dodamu, sir. Manalo do not pit those same master, Manal. Eight up shit body, so mommy, the mamma, meow. Eight answer at the volley of Bawari. No, Manalo de Saint Ma, Dodamu say, pit body, look your man on money, a beam, ma'am. Hobino, Balule, Toda Muse, say do thee. She now gee, Toda, Ada, Miseria, Cocosa. This is the day live alone, the Toda Muse, name, Machimla. Cancel in Toda Muse, Pien, Toda le Bame. Ada le Banane. Miseria le Banane, Cocosa le Banane, Tabime, a cool saga, Manalu do my pite. Say do your Toda Muse, Toda Muse, eh? Did Toda Muse, Bane, Dreamle. Chimila, Yamela, Take Yavila, Yavi, so in Piavuji like old me. Now not a pan, Puban, need or say. Lobby, lobby. Don't they think that the chim is so chin lobby? Mommy, swim yanero, don't come up. ละโยทุ่ยดาอาชีพโทเมจังโทเมสินนอกตะลั้นสุบอ่ะหุ่ดล่ะบันลุแล้วสอตะคาเลปิ่แม่จี้โอ้อาชิงอ้าก้องๆเนี่ยโทจินเนาะตะคาเลโทเมสินนอกตะลั้นสุบโทเมจังนอกตะลั้นสุบสุบยิ้นสุบยิ้นเนี่ยจောက်แท้จ่ารอเนาะตะบ้าเมสิโรกูสุบได้อลั้นมองเน้ได้ล่ะมะเน้รอตริยาโรนี่บาลิปอลาเลยสอตริยาโรนี่เผ็ดเปียวโฮเม ကျမတို့ဖခင်များဖျာပုံစာတိဖျာပုံမာလေးဖျာပုံမှာရှိတဲ့မျိုးသူမျိုးသားတွေကအနုပညာတွေတွေမဟုတ်ဘူးသို့တော်လေဖျာပုံမှာရာမဇတ်တော်ဆိုအင်တာနက်မှာကြီးတယ်ကြားဘူးမယ်ထင်ပါရဲ့ရာမဇတ်တော်ကြီးများကမယ်ဆိုရင်လေ၁၀ည၁၀လီကကြတာညဘက်ကညလုံးပေါက်ဇက်တိုက်ဇက်တိုက်ကဇက်တုပ်တထုပ်ကိုကဖို့ဆိုရင်၁၀ညလောက်ယူရတယ်အဲ့ဒီမှာကတာအနုပညာရှင်တွေဘယ်ဘူးမှမပါဘူး အဲ့ဒီမှာရှိတဲ့မြို့သူမြို့သားတွေဒါပေမဲ့ဖျားပုံရာမလေးနာမည်အကြီးဆုံးပဲညီမတို့မြန်မာနိုင်ငံမှာเนาะဖျားပုံရာမနာမည်ကြီးတဲ့အတွက်ကြောင့်မြို့သူမြို့သားတွေကအဲ့ဒီဇက်ကောင်အသီးသီးမှာဝင်တရုတ်ဆောင်နေအဲ့ဒီမှာတီရာဒေဝီမဲတီရာပေါ့မဲတီရာကိုအစားထိုးဖို့ကြတော့မြို့သူမြို့သားတွေမှာလှတယ်သူမရှိဘူးအဲ့တော့ဘာလို့ရလဲဆိုရင်ကြာရန်ကုန်တို့ဘာတို့ကနေမင်းသမီးတွေပါတယ်ငှားရတယ် ငါတော့ဓမ္မမေဆွေတို့ကြားဘူးလိမ့်မယ်ဟိုတခစ်တုန်းကဆိုလေအဲ့ဒါဒေါ်ခင်ထွေးပေါ့ဒါပေမဲ့ဖြာပုံမှာတရုတ်ဆောင်ပုံငှားလိုက်တော့မဲတီတာနေရာမှာအစားထိုးတော့တီတာခင်ထွေးဆိုတာကြားဘူးလားကြားဘူးတယ်နော်အော်ငင်းအောင်တချို့ဆိုမမြင်ဘူးတော့ငယ်တဲ့ကလေးတွေဆိုမသိတော့ကျမတို့ခစ်ဆိုရင်တော့ဒေါ်တီတာခင်ထွေးဆိုတယ်ဓမ္မမေဆွေတို့လည်းမသိတာပေါ့နော်ဒေါ်တီတာခင်ထွေးဆိုတာချောလဲချောတယ
Chabo ma yama la caro, Coneye conelibo, say a silly. Nedirani yama de yosano, tira, king, twis, or in a meyawara. Ram yubo, Medirani yama, sato yeno, the chat de yosani. Ero, anima la vigare, hama yama, niyama, hala, lekena, niyama, tata giri, niyama, a peshu, hala, aramunia, a golongo loma, tatuari. Ero, anima, so it, the gate, through gazare. กาวกาวกาวสุดเดียวเลยตะแกโหกระโดดเวรี่บาริเนโหตะแกโหปูโซทาตรุอยู่อาศิจาตะแกกาวเนี่ยแหละโยโย่เขากระซ้าเสียหลูမျိုးหมดตะแกโหตะแกกาวอีเลยถ้าตากิรีกาวสุอสวยอีเนี่ยบาริตะแกสวยอ่ะสตีสวยอีเนี่ยลีเล่ลีเลยเนาะอะหนอမျိုးลีดิปูโซทาเลยตรุกระโดดเวเป้พี่มาตะยุษาวะเลยไอ้ လူကြီးတွေပြီးသွားရင်လူငယ်တွေအစားထိုးတယ်အဲ့တော့မြို့သူမြို့သားတွေကဘလောက်ကြည်ပြီးပြီးလေဖြာပုံရာမကအရေးဆိုလို့ရှိရလေနေတိုင်းညတိုင်းကိုလေညပဲဆိုရင်ဒါကိုတေးချကကြတာညလုံးပေါ့မိုးလုံးပေါက်ကြတယ်နေဆိုရင်တို့အိတ်ကြတယ်အဲ့ဒီအချိန်ဘာအလုံးမှမလုပ်ကြဘူးဒီဇက်ထဲမှာအကုန်မြှောက်ထားတာ
Luji does a bee, Lunga does a sato to Dwajare, Eriman, Jamaru Baji, let it a yawla. Rajamaru Baji, Eriman, Nedia, Solly, Eri a car, Juana Lama Bione, Ningeria, Gilaraso, Nessi, Ele Ware, Nai, Le Ware, Caso, Colo Sajuri, Conyar, Rajamaru Bajia, Bayaniama, Wing Elisa, to a Tata Giriniama winner. Tata Giriniama, when we meet the Yosan, Tata Girinia, pan out the chep, Bala Rochelle, payment drone, to Zadle Panet, to get Sajuri, a cognac, a Rarilo Gara, a leeching a barney, a tomato poa eani biro, tomato by ying edirao, Arima, to say type. Say that they can say a bassi diles or window say, and window say, ya, Taujame soak. ပြန်ပြောပြတာဘာကြီးကပြောပြဝင်းတို့စေးတိုင်းမယ်ဆိုရင်လေအဲ့ဒီဝင်းတို့စေးသူကစေးမတန်ကြောက်တဲ့ဘာကြီးအဲ့တော့ဝင်းတို့စေးတိုင်းမယ်ဆိုလာတော့ရမယ်ဆိုမဘာကြီးနဲ့မယ့်ဥအောင်တန်းမောင်းနဲ့လာပြီးတော့စေးတော့ရမယ်ဆိုသူအကြီးဆုံးသားအကြီးဆုံးသူ့စဖြူရတာသူ့တောင်းမှာညင်ငယ်တွေတော့ကျွန်မဖခင်ကအငယ်ဆုံးသားเนาะအဲ့တော့ညင်ငယ်ဆုံးသူ့စင်တီရောက်ဖို့ကဒီမှာစေးကွက်တွေအကုန်စီထားတ
ก็ตัวเมียเลยจ้าวเลยนะคู่จ้าวเลยก็ตัวบาลุเลยสวยเสียกว่าก็ตัวเมียใจตัวถ้าถ้าตาเกลี่ยบาลุใจเนี่ยตัวถอดอ่ะ เนาะฉิเราด้ายสวยลงไปเลยอะล่ะดีโลโลโลก้าพี่รอดูลาเลยเสกวยนายเอาลูกสิต้อมแม่จ๋าเปลี่ยนกล้วยพี่รอตะคายเปียเนี่ยก้าโจดโจก้าเปลี่ยนเนี่ยเนาะพะน้าก็ตะเช็ดป๊อกไล่ได้ดายในๆเนี่ยตุ๊กตุ๋อ้าต้วยน่ะดายในๆเนี่ยอ้าฤตุ้ยพี่รอเสกวยนายเอาเองไก่แม่จ๋ารุเปลี่ยนพี่รอเลชูพี่กล้วยตัวเปลี่ยนเนาะหวยน้าใจอ้าเนี่ยหวยละโดกก็เปียวๆสู่ฉะพี่เออตัวละพะน้าป๊อกเลย อะไรหลบเช่นนี่ล่ะกูจะมาไม่สวยรู้เลยเนาะอะกูอเมรุได้ตัวอะล่ะเสียเสียไม่ตอกอีเจิงลงไก่พี่รอสอบเลยจะมาไม่สวยรู้เลยเสียตอกอ่ะเหรอมั้ยเออบาลงอ่ะเลยดีน้าอย่างเนี่ยพะน้าเนี่ยฉะตรงเนี่ยปอกตอกล่ะเว้ยไอ้ตัวเนี่ยไม่รู้ล่ะตะเกณฑ์นั้นตอกล่ะสอไม่ตอกอนาย่อเลยกล้วยตัวเลยอนาตอกเลยกล้วยตัวเลยสอบลุลุเสียได้ไปอ่ะตัดออกมาเลย เนาะเราจะมาไม่สวยรู้เนี่ยอะไรปุ่นเนี่ยเปลี่ยนเนี่ยล่ะอะคือเลยไอ้เชี่ยวเช่าลูกอันนั้นกูเรียนมีอะไรเนี่ยสู้กูดีน่าอยากดีเลยดึงหานี่กูที่ไม่ได้เดี๋ยวดีมาเปลี่ยนอยากเปลี่ยนอยู่เอาไปละเปลี่ยนจีโอเม่เมื่อกุนตบกูจะมาไม่สวยรู้ว่าจูซาเป็นซานเนี่ยสู้อยู่ดีอย่าละไปตัวเราสายยาไปกูน่ะเมจีไล่เลยเนาะ ดาวิเมฆเมฆกุนตบจ่ายเจ้าเมฆเนาะแต่เจ้าสามาสาเจตาจะคุเมราผีเจ้าผัวจะคุมาดูดูงามเองเสียมีอะไรดูมันจีนโดดะเอตาเมสเรียกุกุสะโดดะกังสาวเนี่ยโดสโตเซตีลีบาดีโดดะมูเซย์เนี่ยบ้านไหนเชื่อมาอีสระยาบิดาอะไรหรอแค่จันจันจันเมจินะดาดีโดดะ คิดแทนเจนเดนไม่เจนเดนโดดบ่กูพอบีอาวาสุโดดะแล้วก็เขาโดดะเสียนอสิกูพอบีอาวาสุยดีเบก้าเสียดเต้ดีเบก้าเสียเนสิโซแล้วก็คิดแทนเจนเดนเนโดดะเสียดเต้เสียนอสิกูเบียวบะโดดมูเซย์เนี่ยบ้าถ้าลุลุยลีมันน่ากูเดตายุยมันน่ารู้โดดบ่พอบีอาวาสุย มันน่ารู้ด้วยตัวเสียงน้องสิมาดูเรื่องส่วนนี่สิเมนว่าไม่สวยรู้เรื่องลิปชินไหนเนี่ยน้องฮัลโหลนั่นมีอ่อนตัวดูนี่เลยตัวพ่อพอบีอ่ะวะมิสเรียเสียงน้องสิกูพอบีอ่ะวะน้องได้แต่พันปูบันนี่ตัวพ่อพอบีอ่ะวะเสียงน้องสิกูพอบีอ่ะวะดูเรื่องนี้ตัวเราเรื่องนี้เออดูเรื่องมันมีเป็นเนี่ย จอมีรอไหมมันน่ารู้เลยตัวบ่วินดูเลยตัวบ่อะไรไม่เจนได้เลยตัวบ่รู้มันมีรอไปเนี่ยจอมีไหมฮัลโหลแค่แทนเจนได้ไม่เจนได้ตัวสิแค่แทนเจนได้ไม่เจนได้ตัวสิสอเลยแทนตัวถอยตัวเลยจะมาไม่สวยรู้แค่แทนเจนได้ไม่เจนได้ตัวสิถอดอ่ะพี่เดชสิสวยถอดมือสิทำไมไม่อะไรมาที่ถอดเอามาพอไล่เลยแทนตัวละมันตัวเลย แค่เจนเจนเนี่ยไม่เจนเนี่ยได้สิสอดอดมือสิสอดที่ที่มันตัวเลยบ้าสุดเจ้ากันสันอุดรุดรุดถอยตัวละลีฮัลโหลบ้าลุเลยที่อ่ะดอดะที่เบก้าดอดมือสิสอดไปยังไม่ได้อยู่ได้มันตัวอยู่
Arilu, Sulem Mayo, not a good mamma la Rome. Menalo dosego, poor basso, eh, di bedroa, Ketan, Jenna, Magina, dosema, Dora Pibadi, Lagansi, and dosema, Dora Muse Pibaris, Nechene, Messental, Messins Avene, Dampi, Lady Dua, Dora Muse Pibadis, or Dima Manoio. Menalo dosego, poor Biavasui, Menalo dosema, Eda Pibadi, Ledo, Dima Domagato. Menalu dot of Oma, Ada Pibadi, Ada Sino Sema, Toda Muse Pibadi, Lu, Messenta Tai, Menalu do Sema, Ada Zi. Window Re Sema, Go Miseria say, Now not a bamboo banana, go go sadu, Topila, a conluayo, Rajan Piama, Nasisha, Rajan, Menalu do Sei Lubioin, Menalu do Sema Lubioin. Eita lu pshi lu miyao. Manalu jin tabo ma. Eita pshi ba di. Lagang eita shin do se ma. Do du mu se pshi ba di. Ma jin na do se gu po bia ba. Ma jin na do se gu po bia ba. Ketan jen den ma jin na do se gu po bia ba. So yi. Do du mu se lu da pshi lai de dwe. Ma ro ma. ဒီတခုတော့မြစ်မှန်မယ်ကျန်တာလေးမှားတော့မှာခက်ချန်ကျန်တန်မကျင်းတဲ့သောစိတ်ကိုပေါ်ပြပါဆိုရင်ခက်ချန်ကျန်တန်မကျင်းတဲ့သောသဘောမှာဒေါသဖြစ်ပါသည်၎င်းဒေါသရှင်သောစိတ်မှာဒေါသမှုစိတ်ဖြစ်ပါစေတသိက်ကလည်းဒေါသရှင်တဲ့စိတ်ကလည်းဒေါသမှုဆိုတော့သူကမတိတာလိုက်ဘူး နောက်ကတိတာမတိတာတွေအတွက်ကြောင့်မှန်လဲမတိတာပဲဟုတ်ပြီနော်အဲဒါပေမဲ့ဒါကိုသတိမထားလိုက်ရင်နောက်ဟာတွေလိုက်မှားတော့မယ်မနာလိုသောစိတ်ကိုဖော်ပြပါလို့ပြောရင်မနာလိုသောသဘောမှာအိတာဖြစ်ပါသည်အိတာရှင်သောစိတ်မှာဒေါသမှုစိတ်ဖြစ်ပါသည် ဝန်တော်သောသဘောမှာမစ္စရိယဖြစ်ပါသည်၎င်းမစ္စရိယရှင်သောစိတ်မှာဒေါသမှုစိတ်ဖြစ်ပါသည်နောင်နာတပံပူပန်စိတ်ကိုဖော်ပြပါနောင်နာတပံပူပန်သောသဘောမှာကုတ်ကုတ်စဖြစ်ပါသည်ကုတ်ကုတ်စရှင်သောစိတ်မှာဒေါသမှုစိတ်အဲ့ဒီလိုလေ့ကျင့်ထားမှာ ဒါကြောင့်အရက်ထဲမှာဒေါသစိတ်เนาะဒေါသစိတ်လို့မရှိဘူးတကယ်ရှိတာဒေါသမူလရှိသောစိတ်ပဲရှိတာဒေါသဆိုတာကစေတသိက်ဒေါသမူလရှိသောစိတ်ကဒေါသအရင်ခံတဲ့ဒေါသမှုစိတ်ဒါပေမဲ့အရက်ထဲမှာလောဘစိတ်ဒေါသစိတ်လို့သာပြောပေမဲ့လောဘစိတ်ဒေါသစိတ်မရှိလောဘမှုစိတ်ဒေါသမှုစိတ်မောဟမှုစိတ်ဆိုရင်မူလမူလမူမှုစွာပါရတယ် ဒါကြောင့်အိတ်တာစိတ်မစ္စရိယစိတ်ကုတ်ကုတ်ဆာစိတ်ဆိုတာမရှိဘူးအိတ်တာရှင်သောစိတ်မစ္စရိယရှင်သောစိတ်ကုတ်ကုတ်ဆာရှင်သောစိတ်ပဲရှိရနားလေပါလားဒါကြောင့်မနာလိုစိတ်ဝင်တိုစိတ်တွေမထားနဲ့လို့ပြောကြတာစကားအနေနဲ့ဆရာတော်သမတော်တွေကလည်းဆုံးပါတယ်မနာလိုစိတ်ဝင်တိုစိတ်တွေမထားနဲ့လို့ပြောရင်ဒါကြော်ပြောလိုက်တာမနာလိုတာကအိတ်တာမနာလိုစိတ်စာအိတ်တာနဲ့ရှင်နဲ့ ဒေါသမူဝင်တိုတာကမစ္စရိယမစ္စရိယစိတ်ဆိုတာမစ္စရိယနဲ့ရှင်တော်ဒေါသမူစိတ်ဒါလေးဓမ္မမိတ်ဆွေတို့သတိထားခဲ့ကိုရှင်းမလားကရုဏာစိတ်တွေမြများများထားကြပါလို့ပြောရင်ရောကရုဏာစိတ်ပေါင်းမြများရှိသည်နီးကရုဏာစိတ်တွေမြများများထားကြပါလို့ပြောရင် ကရုဏာစိတ်မိများရှိသည်နီးကရုဏာစိတ်သည်ကရုဏာစိတ်စွာအတူကောက်ပြောလိုက်တာအရှိပြောရင်ကရုဏာနှင့်ရှင်သောစိတ်ကရုဏာစိတ်ဘယ်လောက်ရှိလဲ28ရှင်းလားဟုတ်ပြီနော်မုဒိတာစိတ်တွေမြများများထားကြပါလို့ပြောရင်မုဒိတာနှင့်ရှင်သောစိတ်ဘယ်လောက်လဲ28ဟုတ်လားသဘောပေါက်ပြီနော်ဝိရဒီစိတ်တွေထားကြပါဆိုရင် ဝိရဒီနဲ့ရှင်သောစေတိလစေတိထားကြပါလို့ပြောရင်ရော
ဝရဒီနဲ့တိလဆိုတာစေတသိက်နာမေကရုဏာဆိုတာစေတသိက်နာမေအဲ့ဒါတွေနဲ့ရှင်တဲ့စိတ်ကိုတွဲတွဲပြီးတော့အဖျားဆွဆွပြီးကြော်ပြောတာမနာလိုစိတ်လို့မရှိဘူးမနာလိုတဲ့တရားပဲရှိတယ်မနာလိုတဲ့တရားကအိတ်တာအဲ့ဒီအိတ်တာနဲ့ရှင်သောစိတ်ကိုမှမနာလိုစိတ်လို့သုံးတာ